မင်္ဂလာပါဒီနေ့ဗီဒီယိုမစခင်ပထမဆုံးပြောချင်တာကတော့ audio ကအရန်ကိုမကောင်းပါဘူးအဲ့တော့သိခံပြီးတော့နောက်ထောင်ပေးကြပါလို့ပြောချင်ပါတယ်ပြီးတော့နောက်တစ်ခုကဒီဗီဒီယိုက age range တို့ဟို female male ဘယ်လိုခွဲတယ်ပေါ့နော်ဆိုတာပဲပြချင်ပါတယ်ဟို data analysis လုပ်ရမယ်ဆိုတဲ့ဗီဒီယိုမျိုးလုံးဝမဟုတ်ပါဘူးပြီးတော့ဒီလို graph မျိုးဆွဲချင်တယ်ဆိုရင်ပေါ့နော်အသက်အရွယ်ပိုင်းခြားလိုက်လဲခွဲထားရမယ်ပြီးတော့အမျိုးသားနဲ့အမျိုးသမီးလဲခွဲထားမှသာကြီးတဲ့သူတွေအတွက်ပိုလွယ်ကူမယ်ပေါ့နော်ပြီးတော့အခုအတန် quality အရန်ဆိုတဲ့အတွက်လဲကြိုပြီးတော့တောင်းပန်ထားချင်ပါတယ်ကျေးဇူးတင်ပါတယ်မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးအတည်ပြုတွေ့ရှိရတဲ့လူကဒီနေ့18ရက်နေ့ April 2020ဆိုရင်အယောက်95ယောက်ရှိသွားပါပြီ။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကတော့အခုလောဆယ် PDF နဲ့ပဲထုတ်တယ်ပေါ့နော်။ဒီဓာတ်ပုံလေးနဲ့ပဲထုတ်တယ်ပေါ့အဲ့တော့ဒီဘယ်နှစ်ယောက်ရှိလဲမျိုးသမီးဘယ်လောက်ရှိလဲဘယ်အသက်အရွယ်ပိုင်းခြားအများဆုံးဖြစ်လဲဆိုတော့ကိုယ့်အသက်ကိုတွဲရမှာပေါ့နော်ဘာလို့လဲဆိုတော့အကုန်လုံးသိကြတယ်မဒီနိုင်ငံတော်များများဘယ်အသက်အရွယ်မှာတော့ဖြစ်များတယ်ဘယ်အသက်မှာဖြစ်နေတယ်ဆိုတော့ကိုရီရဲ့လက်ရှိ95ရောက်တော့ဥယျာဉ်မှာရောဘယ်လိုနေလဲပေါ့နော်ဒီတခုအလေးထားပြီးပြောချင်ပါတယ်ဒီ95ရောက်တော့ဥယျာဉ်ဒီconclusive ဆိုတာအတည်ပြုလို့မရဘူးเนาะဒီ95ရက်မှာဒီလောက်ရှိလို့ဒီယောဂပိုးရမြန်မာပြည်မှာဒီလိုပုံစံနဲ့ဖြစ်ပွားမယ်ဆိုတာမျိုးလုံးဝပြောလို့မရပါဘူး95ရက်ဒီ imitant နဲ့ပါတဲ့sample size imitant နဲ့ပါတဲ့အရေးအတွက်ပေါ့เนาะအဲ့တော့ဒါပေမဲ့ဒီနေ့ဗီဒီယိုရဲ့အဓိကရည်ရွယ်ချက်ကတော့ဒီလိုမျိုးကျမဝန်ကြီးဌာနကပေးထားတာပေါ့เนาะဒီ age သူကအသက်ပါမယ်ပြင်ယောက်ျားလားမိန်းမလားပါမယ်ပေါ့နော်အဲ့ဒါကိုမူတည်ပြီးတော့age range ပေါ့နော်အသက်အရွယ်ပိုင်းခြားလေးတွက်ပြမယ်ပြီးတဲ့ခါကျတော့အသက်အရွယ်ပိုင်းခြားမှာမျိုးသမီးဘယ်လောက်ဖြစ်တယ်ပေါ့နော်ဒီမျိုးသမီးဘယ်လောက်ဖြစ်တယ်မျိုးသားဘယ်လောက်ဖြစ်တယ်ဆိုတော့ပြပြချင်ပါတယ်အဲ့တော့အဲ့ရအောင်မသွားခင်အခုလောလောဆယ်မှာပြောချင်တာတော့ဒါကတော့ဖူးပါတာဘူးလုပ်ထားတဲ့ဒီ Excel data sheet ပေါ့နော်ကျမရဲ့အငါဝန်ကြီးဌာနက MOHS ကဒီဓာတ်ပုံမဲ့တဲ့အတွက်တနေ့တင်တဲ့အတွက်ဒီနေ့16ရက်နေ့မှာဆိုရင်ဖူးပတ်တာဖူးအကုန်လုံးထည့်ထားတာပေါ့နော် data entry လုပ်ထားတယ်case number 1ဆိုရင်အသက်36နှစ်အသက်30နဲ့39အမျိုးသားပေါ့နော်အဲ့တော့ဒီ age range ကကြတော့ formula နဲ့ထည့်ထားတာအဲ့တော့အဲ့ဒီကနေစပြီးလုပ်ပြချင်ပါတယ်အဲ့တော့ခါကြတော့ဒီမူလကနဦးပေါ့နော်MOHS ကပါတယ်ဒီအသက်ရဲ့ယောက်ျားလားမိန်းမလားရဲ့တော့ပါတယ်ပေါ့နော်အဲ့ဒါကိုကိုရီစီမှာရှိတယ်ပဲထားလိုက်ပါတော့ရှိရဆိုနောက်တစ်ခုမှထားလိုက်မယ်အခါကျတော့အခုခုနက case number တော့မယူတော့ဘူးเนาะဘာလဲဆိုတော့ဒီမှာ case number ကရေးမကြည့်တော့ဘာလို့ contact tracing အသွားလာလှုပ်ရှားမှုလုံးဝမဟုတ်ဘူးဒီတိုင်းပဲဘယ်လောက် percent ဘယ်လောက်ရာခိုင်နှုန်းရှိတယ်ဘယ်နှစ်ယောက်ရှိတယ် absolute number total ဘယ်လောက်ရှိတယ်ဆိုတာမျိုးပဲသိချင်တဲ့အတွက်အဲ့တော့အခု36နဲ့36နဲ့မျိုးသားပေါ့နော်26မျိုးသားဒါပေမဲ့ခုနက age range ကိုထည့်ချင်တဲ့အတွက် age range ကိုဒီ Excel မှာပဲ formula နဲ့ထည့်ပြီးတွက်မယ်ပေါ့နော်အဲ့ခါကျတော့ဒီ age range မှာညချင်း look up နဲ့သုံးမယ်ပေါ့နော် look up parenthesis ဒါမှမဟုတ်လက်သေးခွင်းပေါ့နော် look up parenthesis at ဘာကိုကြည့်ချင်တာလဲဆိုတော့ဒီ age ဒီဘက်က age range ကိုကြည့်ချင်တာအဲ့တော့ A က36ကနေစချင်တဲ့အတွက် cell A2 ကနေပေါ့နော် A2 ကနေပြီးတော့colon ထပ်ပါမယ် colon ကကြတော့ဟိုမျှမှထိပေါ့နော်အဲ့တော့ A2 ကမှ A2 မှအခုအောက်ဆုံး A တော့ A အောက်ဆုံးကြည့်စင်းကြည့်နော်ခုန95ရောက်ပေါ့နော်အဲ့တော့ဒီတစ်ခုကိုထည့်လိုက်မယ်ဆို96တိရှိမယ်ဒါမှမဟုတ် formula ကိုတော့100ထိထားလိုက်မယ်နော်ဒါမှမဟုတ်96ထိလည်းထားလို့ရတယ်ဒါပေမဲ့ဒီမှာ100ထိထားလိုက်မယ်ပြီးရင် comma ပြီးရင် curly bracket don't gwen ပေါ့နော် don't gwen ပြီးရင်အဲ့ဆို
အသက်အရွယ်3ညကနေစချင်တာအသက်0ပေါ့နော်လသားလေးတွေပါလာတော့တခါminus less than 0 3ညထက်ငယ်တာလို့ရမှာနော်အခု3ညကနေစမယ်3ညပြီးရင် comma ထက်မယ်ပြီးရင် double inverted comma ထက်မယ်ပြီးရင်3ညကနေပြီးတော့10နှစ်သားထိပေါ့နော်အသက်3ညကနေ3ညထက်အောက်တယ်လေခုနမှားပြောတာ sorry 3ညဆိုကြတဲ့ဒီလသားတွေလည်းပါသွားပြီပေါ့နော်3ညကနေပြီးတော့10နှစ်ထိရယ်ပြီးတော့ရင်ကျတော့ဒီ semicolon ထက်မယ် semicolon ပြီးရင်ခုနက10ကိုပြန် sorry ဒီမှာ9ဖြစ်ရမယ်0 to 9ထိပဲလုပ်ချင်တာ0 to 9ထိပဲလုပ်ချင်တာပြီးရင်ဒီမှာ10ထက်မယ်ပြီးရင်ရိုး comma ထက်မယ် double inverted comma ထက်မယ်ပြီးရင်10နှစ်ကနေ19နှစ်ထက်မယ်ပြီးရင် semicolon ထက်မယ်အဲ့လိုမျိုးပေါ့နော်စတိုက်ရေးသွားတဲ့အခါကျရင်အသက်90တောင်မှ100ထိလို့ရမှာနော်အဲ့တော့အခုနည်းနည်းပြင်းသွားတယ်ဆိုတော့ရုပ်ပြီးသား formula ကိုထည့်မယ်ထည့်ပြမယ်ပေါ့နော်အဲ့တော့ဒါနဲ့ပဲခဏရက်လိုက်မယ်နော်ဒီမှာတောက်ပြန်ဖြတ်မယ်ခုနရုပ်ပြီးသား formula ကိုထည့်လိုက်မယ်အဲ့တော့ look up B20 ခုနလုပ်ပြီးသားဘာဖြစ်လို့ B20 ဖြစ်နေရလဲဆိုတော့သူကဒီမှာ B ကနေ B2 ကနေစတာပေါ့နော်ကိုတို့စီမှာကျတော့ A ကနေစတဲ့အတွက်အခု formula ကို A လို့ပြောင်းမယ် A50 နေရာမှာ A100 ထည့်မယ်အဲ့တော့ခုနအတိုင်းပဲညီမချင်း look up လက်သေးခွင် A2 A2 which is 36နှစ်ကနေစမယ် A2 ကနေပဲ A100 ထိဟိုအောက်100 ထိပေါ့နော်ဒါမှမဟုတ်လည်း95ထိလည်းလုပ်လို့ရတယ်95 case special 800ပြီးရင် comma curly bracket တုံ့ကွင်း3ညနေစမယ်3ညနေခုနဖူးအရင်တော့လောက်ထားတာ19ထိပေါ့နော်အခု19ထိမလို့ကျွန်တော်ဘူး9နှစ်သားထိလို့ခြင်းနဲ့ပြီးတဲ့အခါကျတော့9နှစ်က10နှစ်ကနေပြီးတော့မှတစ်ခါ10 to 19လို့ခြင်းနဲ့ semicolon เนาะအဲ့တော့ formula ကို formula bar ထဲမှာထည့်ပြီးပြီအဲ့တော့ဒီမှာ automatically သူ့အတူထွက်လာတယ်အဲ့တော့ဒီလို down arrow ချလိုက်ရုံပဲအခု formula down arrow ချလိုက်ရုံပဲသူကတော့သူအသက်20ဆိုရင်26ဆိုရင်20 to 29 26 23ဆိုရင်33ကိုအခု60ဆိုရင်ဘယ်လောက်ဖြစ်မလဲ60ဆိုရင်60ကနေ69 44ဆိုရင်ဘယ်လောက်ဖြစ်မလဲ40 to 49ပေါ့နော်အဲ့တော့အကုန်လုံးအောက်ထိဆွဲချသွားလို့ရတယ်သူ့ဘာသာသူ Excel ကနေပြီးတော့အလျော်အလျောက်တွက်သွားပေးမယ်ပေါ့နော်ဆိုရင်ဒီ9နှစ်သားလေးမှာဆိုရင်0 to 9လို့9နှစ်သမီးလေးမှာဆိုရင်0 to 9လို့ပေါ်ရပေါ့နော်အဲ့တော့ဆက်သွားပြီဒီမှာတော့95ဒီလိုလဲဒါပေမဲ့ formula ဒီ formula bar ထဲမှာ100ထိထည့်ထားတယ်ပေါ့နော် All of our history is scattered on the floor, blurring all the